Myanmar ambassador တယောက်နေနဲ့ဒီဆိုဖီယာနေပြီးအသက်ထွက်တဲ့ anti bacteria product ကိုလောင်းရှုပ်တဲ့ပွဲလေးမှာလာရောက်တာဖြစ်တာ။ဒီပေါ့နော်ဆိုဖီမြန်မာနဲ့ဆိုဖီဟီဘာနဲ့ပူးပေါင်းပြီးတော့ညီမတို့ TVC ပုံကူရိုက်ပြီးသွားပြီ။ပြီးတော့ညီမတို့ဒီ Facebook မှာ influencer နေနဲ့ဒီထွက်ရှိလာတဲ့ product အသစ်တွေရဲ့ဒီပေါ့နော်သူ့ရဲ့ effect ပေါ့နော်ဆိုပါစို့ anti bacteria ဆိုရင် bacteria ကိုကာကွယ်ပေးတဲ့သူရဲ့ message လေးပေါ့နော် product message လေးကိုဒီမှာတစ်လားတစ်ခါသို့မဟုတ်တစ်လားတစ်ခါပုံမှန် sharing လုပ်ပေးတယ်ပြီးတော့ဒီရဲ့ event တွေပေါ့နော်ဒီကနောက်တစ်ခုက lucky draw ပေါ့ Sophie ရဲ့ဒီ lucky draw အစီအစဉ်ဒီမှာလဲဒီမှာကိုယ်တိုင်းမဲဖောက်ပေးရယ်ပြီးတော့ကိုယ်တိုင်းဒီ character တွေကိုစီစဉ်လေးတွေကို message ပေးအတိအကျတော့လေဒီ product ကအမျိုးသမီးတိုင်းအရွယ်ရောက်ပြီးသားအမျိုးသမီးတိုင်းအတွက်လိုအပ်တဲ့ပစ္စည်းလေးပေါ့နော်။ကျန်းမာရေးရှူတော့ကြည့်မယ်ဆိုရင်လည်းအရန်ဟိုအမျိုးသမီးတိုင်းအတွက်လိုအပ်တဲ့ product တွေဖြစ်တဲ့အတွက်ဒီ product ရဲ့ ambassador ဖြစ်ခွင့်ရတယ်ဆိုရင်ညီမဟောက်ဝမ်းသာပါတယ်။ဒီ product နဲ့ညီမတို့ရေရှည်လဲတွဲသွားဖို့အစီအစဉ်ရှိပါတယ်။အကျန်းလောလောဆယ်တော့ဘာအစီအစဉ်မှမရှိဘူး။ညီမခရီးသွားမယ်လောလောဆယ်တော့ plan မရှိသေးဘူးတကယ်တော့တချို့နှစ်တွေကတော့ပြိတ္တတွေနဲ့ဖြတ်သန်းဖြစ်တယ်ဗောနော်အဲ့လိုမျိုးနေရပြိတ္တတွေတောင်းဆိုလို့ရှိရင်ညီမနေကိုမြစ်ကြီးသားမှာတစ်ခေါက်ထုတ်ပေးရန်ကုန်မှာတစ်နှစ်ကတော့ကားရိုက်နဲ့ဒီကတော့ပြိတ္တတွေနဲ့ပဲဖြတ်သန်းဖြစ်တာများတယ်ပြီးတော့တကယ်လို့ဘယ်မှမသွားချင်ဘူးဆိုတော့အိမ်ထဲမှာနေတကယ်တော့အခုဒီအနေနဲ့လေးဆန်ပြေပြီးတော့ဒီဖက်စီယာစကန်နီယာနောက်မှာကြံတော့ကြံမှာတိတ်မစော့ပြစ်ဘူးပေါ့နော်အဲ့တော့ကြောင့်မို့လို့ဟိုကြံကတော့ညီမဟိုတိတ်ပြီးတော့ tray ထူးထူးဖြစ်နေတော့ရှိပါအကျွမ်းတာပေါ့နော်ငငင်တော့ကလေးဘွားမှာအရေးကစားရတယ်ပေါ့နော်ဒီကစားရဆိုတော့ငငင်တော့ဆိုလို့ရှိရင်အဲ့လိုမျိုးမော်လုံးကြီးပေါ်တဲ့ဟိုအဲ့လိုမျိုးမြုပ်သီးထဲအမှန်တော့ကိုယ်ကလည်းစချင်စစီစချင်တာပေါ့စော့ချင်တာပြီးရင်ရေပေါ်ကြီးတွေနဲ့အဲ့လိုမနိုင်တနိုင်တဲ့အဲ့လိုမျိုးကားရီကိုပတ်တာတို့အဲ့လိုမျိုးခွတ်ဆောင်ခုတ်တာတို့အဲ့လိုမျိုးလူကြီးတွေကနေဘူးတယ်မဆော့နဲ့ဆိုလဲဆော့ကျင်တာလို့ကိုထွက်တာတို့အဲ့လိုလေးတော့ရှိခဲ့တာပေါ့ဒီမုံလုံးကြီးပေါ့ပေါ့မတူဘူးပေါ့နော်တကြံမှာစားတဲ့မုံလုံးကြီးပေါ့ရွှေတို့ကဟိုဒီတိုင်းမှာဒီတိုင်းလဲစားလို့ရရင်ဆိုမဲ့တကြံမုံလုံးကြီးပေါ့ပို့ပြီးစားလို့ကောင်းတယ်ပို့ရတာရှိရပေါ့အခုဆိုရင်ရန်ကုန်မှာဆိုရင်လဲညီမရိုးရကြံပေါ့နော်လမ်းလျှောက်တကြံနေစီစဉ်လာကြပြီဆိုတော့ဒါတကြံရဲ့အငွေ့သက်လေးတွေကိုပို့ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ခံစားရတာပေါ့တကြံဆိုတော့ဒါမြန်မာနိုင်ငံရဲ့မြမရိုးရာရေကျေးမှုပေါ့နော်တကြံတကြံပွဲတော်ဆိုတော့ဒါညီမမမဟုတ်ဒါမြန်မာပြည်သူပြည်သားတိုင်းအကုန်ပျော်ကြပါဘူးတူတူကြကြကြီးတော့မရှိပါဘူးပြည်သက်ကြီးအားလုံးတကြံမှာပေါ့နော်ဘေးရနေရကင်းကင်းနဲ့ပျော်ရွှင်နိုင်ပါစေလို့ပြီးတော့ဒီနှစ်သက်မှာစိတ်သက်လူတွေကကောင်းများများစွာပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါရစေ။